ကျမမလေးဘယ်လိရှိတော့အဆင်ပြေနေရော?တကယ်ချင်းနေနဲ့မသွားစားလဲအိမ်မှာဘယ်လိရှိတော့စိတ်ချရတယ်လေ?ဟဲ့အပြောပြမယ်ဟာသူ့မှာကိကိဆိုတဲ့ခွေးတစ်ကောင်ရှိတယ်ဟာပတ်စုံကနေပြပြတတ်ပါတယ်ဘဲရုံကြီးဝယ်ထားတော့ကိကိတည်းကပြင်းပြင်းနေရပေါ့ဟာအခုဆိုတကယ်ချင်းနေနဲ့မုတ်သွားစားရင်ကိကိလေးဟာအိမ်မှာနေနေရင်ပြင်းနေမှာစိတ်ပူစရာမလိုတော့ဘူးသူ့မှာဘဲရှိသွားရဟာဟဲ့ကျော်လို့ပြောနေတာငါကြားရတယ်နော်ဘေးကြောင့်ထည့်ပြောလေးငါကလေးကိုဟုတ်တယ်လေကိကိမှာဖက်စုံမှန်းနေဝင်လာတဲ့ဘေးရရှိတယ်လေမှာလူပဲဘေးရရှိလို့ကျော်ကြီးမှာငါဖက်စုံတော့